အားလုံးပြိုင်တဲ့တဲ့၃နေချိန်ပါလေ၃လုံးရှာနေတာတော့ပူတန်ပူမြန်ပူနေနဲ့ 5GB ရဲ့ Fiber Internet အခြေခံပညာကျောင်းတွေမှာတိုင်းသားလူမျိုးပေါင်းစုံရှိပြီးကလေးဥယျာဉ်လည်းများတဲ့အတွက်သင်ကြားရတာမလဲကူပါဘူးနေသာလာပြီးတီဆရာတူဖြစ်သူခွန်တီဟာကျော်အတွက်တော့ဒါဟာအခက်အခဲတစ်ခုပါပဲလို့ပြောပြပါဗျ။ခွန်တီဟာကျော်ဟာနေသာလာပြီးပအိုတိုင်းသားဘာသာစာပေသင်ဆရာအဖြစ်ပြီးကြတဲ့နှစ်ကဖအံမြို့မဲပေါမူလာတန်းလုံကျောင်းမှာစတင်ဝင်ရောက်ခဲ့တာပါ။ပအိုစာပေအပြင်ပညာရေးဌာနကညွှန်ကြားချက်တွေအတိုင်းတခြားဘာသာရပ်တွေကိုလည်းဝိုင်းဝန်းပြီးသင်ကြားပေးရတယ်လို့ခွန်တီဟာကျော်ကဆိုပါတယ်။ဟုတ်ဟုတ်ဒီပဲတင်လို့လည်းမရဘူးနော်ကိုတိုင်းသားဘိုးဘွယ်တင်လို့လည်းမရဘူးအားလုံးတန်းတန်းဆိုအားလုံးတင်ပြရတယ်အကြောင်း50ဆို50စလုံးတင်ပြရတယ်ဒီလိုခွဲတင်လို့လည်းအဆင်မပြေဘူးနော်အချိန်တွေကမပေးဘူးဆိုတော့ခွဲတင်လည်းမရဘူးအဲအားလုံးပဲအားလုံးကိုချုပ်တော့တင်ပြလိုက်ရနေသားချင်းလို့တင်ချင်တဲ့ရေကကျွန်တော်တိုင်းသားစာပေဖွဲ့ဖြိုးတိုးတက်အောင်ဘူတော့ထိရအောင်တင်ချင်တာပေါ့နော်တရားတဲ့အချိန်မျိုးမှာတော့ကျွန်တော်တို့ဘူတော့ထိရမှုမရှိဘူးလို့ကျွန်တော်ခံစားရတာပေါ့နော်ဖြစ်ချင်တာကတိုင်းသားကြီးပဲပူအိုကြီးပဲဆိုရင်လည်းဟိုတင်ရရလွတ်လွတ်လပ်ပေါ့နော်တင်လို့အဆင်ပြေတယ်ကျွန်တော်ကတိုင်းသားပေါင်းစုံနဲ့တင်ရပြီးတော့ကျွန်တော်တော့အခက်ခဲရတာရှိတယ်ပေါ့နော်ခရီးပန်းကနေခွေတရီထိကအခန်းလိုက်မဟုတ်ဘူးနဲ့တဆက်တည်းဖြစ်နေဆိုတော့ကလေးတွေလည်းများတယ်နောက်ပြီးတော့စုညာတန်တယ်လည်းရှိတယ်ပေါ့နော်အဲထဲမှာမှတိုင်းသားတွေပေါင်းစုံတင်ရတယ်ဆိုတော့တစ်ခါတလေဗမာလိုလည်းပြောပေးရတယ်ဗမာလိုကလေးတွေကသူ့ရဲ့တိုင်းသိနာမလဲဘူးလေဗမာလည်းပြောရတယ်ဟုတ်လို့လည်းပြောရတယ်နှာခေါက်ပြန်ပြောရတယ်ပေါ့အဲ့ဒီအချိန်မှာမှနောက်ဆုံးအရကူရဲ့တိုင်းသားကြီးပဲခေါ်ထုတ်ပြီးတော့ပြန်တင်ပြရတဲ့အဆင့်ရှိတယ်ပေါ့နော်တချို့စာတင်ချိန်တွေဆိုတခြားတန်းကဆရာတွေခွင့်ယူလို့မလာလာတွေရှိတဲ့အတွက်အဲ့ဒီစာတင်ချိန်မှာတင်ပေးရတာတွေကလေးတွေကိုဝိုင်းဝန်းထိန်းချောင်းရတာတွေလည်းလှုပ်ဆောင်နေရတယ်လို့ခွန်တီဟာကျော်ကပြောပြပါတယ်ဒါပေမဲ့တချို့ကျောင်းတွေမှာလို့တိုင်းသားဘာသာစာပေသင်ဆရာတွေကိုခွဲခြားဆက်ဆံတာမျိုးတွေရှိဘူးလို့သူကဆိုပါတယ်သူရဲ့တငင်ချင်းတူဖြစ်သူပအိုးစာပေတင်ဆရာတူကတော့တာဝန်ကျနေတဲ့အကြောင်းမှာဆရာဦးရေမလုပ်လာတဲ့အတွက်အဲ့ဒီဆရာတွေရဲ့နေရာကိုဝင်ပြီးတာဝန်ယူတင်ပြပေးရတာမျိုးလည်းရှိနေတာကိုကြားသိရတယ်လို့ခွန်တီဟာကျော်ကဆိုပါတယ်။ဆံမမလုံလောက်ဘူး။ဆံမတွေကနဲနေတယ်ဆိုတော့အဲ့ဒီဆံမတွေစားသူကတိုင်းရင်းသားအဖြစ်ပေါ့နော်။တခြားဆံမတွေတာဝန်ကသူထမ်းဆောင်ပြရအောင်ပေါ့နော်။ဒါဆိုတိုင်းရင်းသားအချိန်လောက်ပဲသူကအဲ့လိုပဲပေါ့နော်။တိုင်းရင်းသားပြင်နောက်တစ်ချိန်ဆိုတခြားဆံမတွေအစားတော့သူတင်ပြရမှာဆံမမလုံလောက်တဲ့အကြောင်းတွေမှာပေါ့နော်သူအဲ့လိုအခက်ခဲတွေကြောင်းရမှာပေါ့ဒါမှမဟုတ်ဆိုတော့ရတဲ့လာစားလေးနဲ့သူထားဆောင်ရတဲ့တောင်ပေါ်ကများတာပေါ့နော်ညွှန်ကြားတာတော့ကုညီပြရမှာကုညီတင်ကြားပြရမှာပြင်ရရင်ဟိုဒါမှမဟုတ်ကုညီတင်ကြားပြတာထက်ပိုနေတာပေါ့နော်အိုးစာပေတင်ဆရာမတူဖြစ်တဲ့ဖအံမြို့နယ်အထက်ကကိုကြိုက်ကျောင်းကနန်းအီအီတဲကတော့တိုင်းသားဘာသာစာပေအပြင်တခြားအလုပ်တွေကိုဝိုင်းကူလုပ်ရပေမဲ့အခက်အခဲတစုံတရာမရှိဘူးလို့ဆိုပါတယ်အခန်းထဲမှာဆင်တော့ပိုးကလေးတွေကိုတင်မယ်ဆင်ရင်ပေါ့နော်ကျန်တဲ့ကလေးတွေကိုကြာတော့တရားကပြန်ပြီးတော့ဝိုင်းထိန်ပေးရတယ်အဲ့လိုမျိုးပေါ့နော်နေရပူရဲပြီးတော့လှုပ်ဆောင်ရတယ်အဲ့လိုအခက်ခဲလေးတော့နည်းနည်းပါရှိတယ်သူတို့အလုပ်စားဝင်ကလေးကပေါ့နော်ပညာရေးအညွှန်ကြားထားတယ်ဆရာအဲ့ဒီကျောင်းကလူကြီးဆံမကြီးတွေပေါ့နော်တိုင်ပင်ပြီးတော့ပြန်ပြီးတော့ဝိုင်းကူရမယ်အလုပ်တွေရှိတဲ့ဆင်လဲလုပ်ရမယ်ဆိုတော့အခက်ခဲတော့မရှိဘူးဆရာမတရားဖြစ်လာပြီဆိုရင်တော့အခြားသောသူတွေနဲ့လိုင်းကြောင်းညီချေးစာပြောဆိုဆက်ဆံပြီးတော့ဘောင်းတင်တင်တာပေါ့နော်ပြည်ပြည်နဲ့ပိုးစာပေရင်ကျေးမှုအဖွဲ့အထွေထွေတွေးမှုဖြစ်သူခွန်မင်းအောင်ကတော့တိုင်းသားဘာသာစာပေတင်နေစာလပေးဆရာတွေကိုခွဲခြားဆက်ဆံတာမျိုးတွေရှိနေတာကိုကြားသိရတယ်လို့ဆိုပါတယ်။အဲ့ဒီအတွက်ပိုးစာပေရင်ကျေးမှုတာဝန်ရှိသူတူအနေနဲ့ဤတိုင်းပေါင်းစပ်ပေးရတာနှစ်သက်ဆွေးနွေးပြီးဖြေရှင်းရတာတွေလှုပ်ဆောင်ပေးရတယ်လို့ခွန်မင်းအောင်ကဆိုပါတယ်။ DA ဆရာမဆရာလို့ဒါပြောတာပဲ။သူတို့ဒီဝန်ထမ်းတစ်ပိုင်းဖြစ်သွားပြီ။ဝန်ထမ်းဖြစ်သွားပြီဖြစ်တဲ့အတွက်ဝန်ထမ်းကျိုးဝန်နဲ့အညီနေထိုင်သွားဖို့လည်းလိုအပ်တယ်။အဲကျွန်တော်တို့ဒီတချို့ကျောင်းတွေကြတော့ဆရာဆရာမတွေကိုအဲလိုအပ်ရင်ကျောင်းသားတွေနဲ့တက်ရှင်ရင်လောက်ခိုင်းတာမျိုးဟာမျိုးအဲ့လိုမျိုးတော့ရှိတယ်။ဒါတွေဒီအဲငါတို့က TA တိုင်းသားစာပဲတင်တယ်တခြားလုံးမလုပ်ဘူးဆိုတဲ့ဟာမျိုးမသွားဖို့အဲကျောင်းဖွံ့ဖြိုးရေးလုပ်ငန်းတွေမှာလည်းဘလို့ပဲပြောကိုရွာပဲကိုကျောင်းပဲဟုတ်တယ်မလားကိုကြောင့်ကိုပြောတော့တဲ့ပေါ်တော့ကိုမှလည်းတာဝန်ရှိတယ်ဆိုတာမျိုး
ကျွန်တော်တို့ကဟိုဘယ်လိုပြောမလဲညှိနှိုင်းပေါင်းစပ်ပြီးတော့နှစ်သိမ့်ဆွေးနွေးပြတော့ပါဆရာရဲ့ဒါခွဲခြားဆက်ဆံတာမဟုတ်ဘူးဒါကတော့အားငယ်စရာလည်းမလိုဘူးကိုဋေတာကိုကြည်ရအကျိုးရှိဖို့အတွက်ကိုလှုပ်တာပဲလို့ညှိနှိုင်းပေါင်းစပ်ဖြည့်ရှင်ပေးတယ်ကရင်ပြည်နယ်မှာနေဇာလာပေတိုင်းသားဘာသာစာပေတင်ဆရာဦးရေ2000နီးပါးရှိတဲ့အထက်ကတချို့ကတော့နှုတ်ထက်သွားတာလည်းရှိနေတယ်လို့ပြည်နယ်လူမှုရေးဝန်ကြီးစောဘဘဝေမောင်ထံကနေသိရပါတယ်နေမီအခြေအနေကြောင့်နှုတ်ထွက်ရတာရှိသလိုလုပ်ငန်းခွင်ထဲမှာအဆင်မပြေတာတွေရှိနေတာကြောင့်နှုတ်ထွက်သွားတဲ့သူတွေရှိနေတယ်လို့စောပုဂ္ဂိုလ်ဝေမောင်ကဆိုပါတယ်။ဒါပေမဲ့တိုင်းသားဘာသာစာပေတင်ဆရာတွေဟာ nature ဆက်ဆံခံရတာမျိုးတွေမဟုတ်ပဲသူတို့ရဲ့လုပ်ငန်းခွင်အခြေအနေကြောင့်ကျောင်းဦးဖြစ်သူနဲ့ဆက်ဆံရေးအဆင်ပြေမှုတွေဖြစ်တာကိုတွေ့ရတယ်လို့စောပုဂ္ဂိုလ်ဝေမောင်ကပြောပြပါတယ်။တန်းပြီးတော့ပညာရေးလောကလိုဝင်လိုက်တယ်ကိုသူတို့တော့ cultural shock ပဲအော်ဒီပညာရေးဌာနရဲ့လုပ်ပုံကိုင်မှုသူတို့ကဒီလုပ်ပုံကိုင်မှုတွေနေပုံထိုင်ပုံတွေပြောဆိုဆက်ဆံပုံတွေကိုသူတို့ကဒါပထမဆုံးအချိန်တွေ့ရတော့အချိန်မှာသူတို့ရဲ့ဟိုအိမ်မှာနေတဲ့နေပုံထိုင်ပုံနဲ့ဟိုမှာအလုပ်ကုန်တက်ရောက်သွားတဲ့အခါမှာဖြစ်ပေါ်လာတဲ့နေပုံထိုင်ပုံတွေကပုံစံကမတူတဲ့အခါမှာစပြီး cultural shock ဖြစ်တဲ့အခါမှာဆက်ဒီ communication နဲ့ issues နဲ့ပတ်သက်ပြီး gap တွေဖြစ်တာများတယ်အဲကျွန်တော်ဟိုလိုမျိုးကြီးဟိုတက်တက်ကြီးကြီးဟိုဒီကျွန်တော်တို့ဒီတိုင်းသားဆက်ပစ်တဲ့နေဆက်ဆက်မတွေကိုဟိုရနေချဆက်ဆက်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့တွေ့တဲ့ကိစ္စအားလုံးပါလို့ဆိုရင်ဒါ communication ပေါ့နော်ဆက်ဆံရေးတောင်ဆက်သွယ်ရေးလမ်းကြောင်းအဆင်မပြေတာနဲ့စပြီးတော့ issues တွေဖြစ်သွားတာမျိုးတွေကျွန်တော်တွေ့ကြတော့နှစ်ဦးနှစ်ဖက်နားလည်ဖို့အများကြီးတိဆောက်တော့ဆရာမကြီးဘက်ကလည်းခုနကကျွန်တော်တို့ပြောဆိုကလေးတွေကအစ်စ်လေးတွေနော်အဲကြောင့်ကိုဒါဟိုကိုတပည့်တယောက်လိုမျိုးသဘောထားပြီးတော့ကလေးတွေလက်တွဲပြီးခေါ်ဖို့လည်းကျွန်တော်ဆရာမကြီးလည်းပြောနော်ဒါကလေးတွေဘက်ကလည်းပြင်ကြည့်ရင်ဆိုရင်ဒါကသူတို့တွေဒါပတ်ဝန်းကျင်တစ်ခုပေါ့နော်အဲကြောင့်ပတ်ဝန်းကျင်တစ်ခုဆိုဒီဖြစ်ပေါ်လာတဲ့ဆက်စပ်မတဲ့လေးတွေကလည်းပတ်ဝန်းကျင်တစ်ခုဖြစ်တဲ့လို့ကြောင့်ဒီပတ်ဝန်းကျင်တစ်ခုကအောင်ငါသာငါမသိသေးပါလားဒီပတ်ဝန်းကျင်ဟိုမှာဒီပတ်ဝန်းကျင်မှာလူတွေဘယ်လိုနေကြဘယ်လိုပြောဆိုကြဘယ်လိုစဉ်းစားတွေးခေါ်ဆိုဒီပတ်ဝန်းကျင်ကငါဘယ်လိုမျိုးဟိုနေထိုင်မလဲဆိုတော့ငါကငါတချို့ကိစ္စတွေပြောင်းလဲရမယ်ဆိုတဲ့ဟာလေးတွေ ready ပြောင်းလဲဖို့တည်း ready ဖြစ်နေမယ်ဆိုတော့ကျွန်တော်ဒီနှစ်ခုကရေရှင်မှာအဆင်ပြေသွားတယ်နေဇာလာပေတိုင်းသားစာပေတင်ဆရာတွေကိုခွဲခြားဆက်ဆံတာတွေမပြုလုပ်ဖို့ဗန်ဒူဆက်ဆံဖို့အခြေခံလစတွေရရှိဖို့အစတဲ့အချက်တွေကိုရရှိစေဖို့တိုင်းသားဆရာတွေနဲ့စာပေရင်ကျေးမှုအဖွဲ့တွေကအကြံပြုထားပါတယ်။ကရင်ပြည်နယ်မှာဒီနေ့ပညာသင်နဲ့မှာတော့အခြေခံပညာကျောင်း129ကျောင်းအတွက်တိုင်းသားဘာသာစာပေတင်နေဇာလာပေဆရာဦးရေ146ဦးခေါ်ဖို့ရှိနေတာပါ။ကီမီနယ်မှာတိုင်းသားဘာသာစာပေတင်ကြတဲ့ကျောင်းက1516ကျောင်းရှိပြီးတိုင်းသားဘာသာစာပေတင်ဆရာဆရာမဦးရေက2269ရှိတယ်လို့ပြည်내တိုင်းသားလူမျိုးများရေးရဝန်ကြီးဌာနညွှန်ကြားမှုရုပ်ထံကနေသိရပါဗျ